မဇိမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဇွန်လ26ရက်နေ့တမဇိမပရိုင်တိုင်းမဇိမပင်မသတင်းစီစဉ်ကနေနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီစီစဉ်ကိုကျွန်မငူခတ်တာနဲ့အတူကျွန်တော်ဆိုင်းခန့်တို့ကတင်ဆက်ပေးသွားမှာပါဒီကနေ့စီစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတိတိစုစည်းတင်ဆက်သွားဖို့ရှိပါတယ်ထိတ်တန့်သတင်းတွေရဲ့ကောင်းစဉ်ကိုတော့ကိုဆိုင်းခန့်ကရေစုံပြပြပေးပါနော်ဒီနေ့မှာလည်းခါတိုင်းလိုပဲနောက်ဆုံးရသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မငူခတ်တာရေးအိုးဘူထောင်မှာထောင်ဝန်တန်းတွေရိုက်နှက်မှုကြောင့်နိုင်ငံရေးအကျဉ်းသားတည်ဆုံနေတဲ့တွင်ဒီတိမ်မှာတိုက်ပွဲဆက်လက်ပြင်းထန်နေတဲ့အကြောင်းမောင်တော်က WFP တူလောင်ယုံဖောက်ထွင်းခံရမှုပြင်းထန်စွာရှုံချလိုက်တဲ့တွင်နောင်ချိုမြို့ကိုလေချောင်းတိုက်ခိုက်မဲ့တဲ့တွင်ကြောင့်ဒေသခံတွေထိတ်လန့်နေတဲ့အကြောင်းတနေ့ကြော်ကြားပိတ်ထားတဲ့ခမ်းပတ်တမူလန်ပြန်လည်ဖွင့်လိုက်တဲ့တဲ့တွင်နဲ့တရုတ်ကြောင့်အမေရိကန်တရုတ်ဆက်ဆံရေးတိုးမြင့်မှုမဖြစ်နိုင်ကြောင်းအမေရိကန်တန်မတ်ပြောလိုက်တဲ့သတင်းတွေအပါအဝင်တခြားအရေးကြီးသတင်းတွေစိတ်ဝင်စားဖွယ်သတင်းတွေနဲ့ဒီကနေ့အတွက်ငွေလဲနှုန်းနဲ့ကုန်စည်နှုန်းတွေကိုလည်းတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုမငုခတ်တာကတင်ဆက်ပေးပါနော်မန္တလေးမြို့အိုးဘူထောင်မှာထောင်ဝင်တန်းတွေရိုက်နှက်ခံရမှုကြောင့်နိုင်ငံရေးအကျဉ်းသားကိုထက်ရနိုင်ကြဆုံးခဲ့လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုရက် PPNM ကသတင်းထုတ်ပြန်ပါတယ်ကြဆုံးခဲ့တဲ့နိုင်ငံရေးအကျဉ်းသားကိုထက်ရနိုင်ခေါ်ထက်ထက်ဟာအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှား50နှစ်ကနေသခိုင်းတရားရုံးကနေအလုတ်ကျန်းနဲ့ထောင်ဒဏ်၄နှစ်ချမှတ်ခံထားသူဖြစ်ပါတယ်ဖြစ်စဉ်မှာဇွန်လ20ရက်နေ့ကကိုထက်ရနိုင်အကျဉ်းချနေတဲ့အိုးဘူထောင်အမျိုးသားအိတ်ဆောင်၃မှာအခန်းစည်ရေးအဖြစ်လုပ်ကိုင်နေတဲ့အကျဉ်းသားတအိုးဟာမူရစ်စေဝါအယောင်းဝယ်လုပ်နေတာကိုလက်ပုလက်ချက်မိတာကြောင့်အကျဉ်းထောင်ဝန်ထမ်းတွေကိုတိုင်တန်းဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့အခန်းတကြီးတန်းစီကမတိုင်တန်းဖို့ကြားဝင်ညှိနှိုင်းပေးတဲ့အတွက်ပြည်လည်းမှုရယူခဲ့ပေမဲ့မူရစ်စေဝါရောင်းချသူအကျဉ်းသားကမကျေနပ်တာကြောင့်အဆောင်၃ရဲ့တူအဆောင်မှုတက်ချက်ကိုလောက်ကျန်၄၀တိုင်တန်းခဲ့တာကြောင့်ကိုထက်ရနိုင်အကြောင်းမဲ့ရိုင်းနှက်ခံခဲ့ရတာပါအဲ့လိုအကြောင်းမဲ့ရိုင်းနှက်ခံရမှုအပေါ်ကိုထက်ရနိုင်ကမိမိမှာပြည့်မရှိတဲ့အတွက်မရိုင်းနှက်တဲ့ကြောင့်ပြန်လည်ပြောဆိုခဲ့တာမှာအကျဉ်းထောင်ဝန်ထမ်းကိုဂလန်ကစံလုတ်တယ်လို့ဆွတ်ဆွဲပြီးခြေချင်းခက်အပြစ်ပေးဖို့မိန်းကြီးကိုအတင်းအဓမ္မခေါ်ဆောင်သွားခဲ့တာကို PPNM ကစုံစမ်းသိရှိရတယ်လို့ဖော်ပြပါဗျ။ဒါပြင်ကိုထက်ရနိုင်ကိုထောင်ပိုင်၄ရဲ့ခွင့်ပြုချက်နဲ့အကျဉ်းထောင်ဝန်ထမ်း၅ဦးထက်မနည်းကဝစစ်ပိတ်ဒုတ်တွေ၊တန်ဒုတ်တွေ၊ကျင်ဆက်တွေနဲ့ဝိုင်းဝန်းရိုင်းနှက်ခဲ့တာကြောင့်ခန္ဓာကိုယ်နဲ့ဦးခေါင်းမှာညှို့မဲဒဏ်ရာတွေ၊ပေါက်ပြဲဒဏ်ရာတွေရရှိခဲ့တာပါ။အဲ့လိုရိုင်းနှက်ခံရပြီးရရှိတဲ့ဒဏ်ရာတွေကြောင့်သတိလက်လွတ်ကခေါင်းကဒန်းဖြစ်လာတာကြောင့်ကိုထက်ရနိုင်ကိုအဲ့ဒီနေ့ကမနက်10နာရီလောက်မှာကျိုးတုပ်ပြီးဝီးချဲနဲ့အကျဉ်းထောင်ဆေးရုံဘက်ကိုခေါ်ဆောင်ကအယူတိုက်မှာပိတ်လောင်ထားခဲ့လို့ PPNM ကဆိုပါရယ်။အဲ့နောက်နေ့လယ်တနာရီကျော်မှာမန္တလေးပြည်သူဆေးရုံကြီးကိုလွှဲပြောင်းပေးခဲ့ကဆေးရုံမှာပဲကိုထက်ရနိုင်ကြဆုံးခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုရ PPNM ကသတင်းထုတ်ပြန်ထားပါရယ်။လက်ရှိမှာနိုင်ငံရေးအကျဉ်းသားတွေရဲ့အသက်ဟာဈေးပေါ်နေပါတယ်။ဒါတွေကိုလည်းမြန်မာပြည်သူတွေရောနိုင်ငံတကာကိုသိစေချင်ပါတယ်။နိုင်ငံရေးအကျဉ်းသားတွေရဲ့အသက်ဟာ၅ချက်တန် A4 မိတ်ထုစာရွက်လေးတစ်ရွက်ကိုအင်ကိုပို့လိုက်ရင်ကျေနပ်ရတဲ့ဘဝကိုရောက်နေပါတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းကပြောပါတယ်။ကိုထက်ရနိုင်ခေါ်ထက်ထက်ကိုအကျဉ်းထောင်တွင်းမှာဥပဒေမဲ့ရွေချက်ရှိရှိတက်ဖြက်စေဖို့အမိန်ပေးစေခိုင်းသူပူပေါင်းပါဝင်ပြီးကျွလွန်ခဲ့သူတွေကိုထိရောက်တဲ့အပြစ်ပေးအရေးယူမှုတွေကိုပေးနိုင်တဲ့အထိစူးစမ်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်း PPNM ကကတိပြုထားပါတယ်ဇွန်လ25ရက်နေ့ကလည်းတိုက်အိုးအကျဉ်းထောင်မှာထောင်အနာပိုင်တွေကနိုင်ငံရေးအကျဉ်းသူတွေပေါ်ကျူးလွန်ခဲ့တဲ့ဥပဒေမဲ့လုပ်ရက်တွေကိုချက်ချင်းရပ်တန့်ဖို့နဲ့အချက်၅ချက်ပါတောင်းဆိုချက်တွေကိုအရက်ဖက်အဖွဲ့အစည်း၈ဖွဲ့ကသဘောထားထုတ်ပြန်ထားပါတယ်ရှင်ချင်းပြည်နယ်မြောက်ပိုင်းတီးတိမ်မြို့နယ်တိုင်းငင်းရွာမှာစစ်ကောင်စီတပ်နဲ့ချင်းပြည်ကောင်စီ CC တပ်ဖွဲ့ဝင်တွေကြားဒီကနေ့ဇွန်လ26ရက်အထိတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတိုင်းငင်းရွာလူနေအိမ်တွေကိုလည်းစစ်ကောင်စီတပ်သားတွေကမီးရှို့နေကြောင်းPeople Defense Army PDF တီတိန်အဖွဲ့ထံကနေသိရပါတယ်။ကလေးတီတိန်ကားလမ်းမပေါ်မှာရှိတဲ့တိုင်းငင်းတပ်စခန်းကိုပြန်လည်ထိန်းချုပ်နိုင်ဖို့အတွက်တီတိန်မျိုးကစစ်ကောင်စီတပ်စစ်ကြောင်းထိုးဝင်ရောက်လာခဲ့ကြပြီးတဲ့နောက်ဇွန်လ20ရက်နေ့ညပိုင်းကစလို့တိုက်ပွဲတွေဖြစ်ပွားခဲ့တာလို့ People Defense Army တပ်ဖွဲ့တာဝန်ရှိသူကမျိုးစီမာကိုပြောပါတယ်။လက်ရှိစစ်ကောင်စီတပ်ဖွဲ့တွေဟာတိုင်းငင်းရွာစုတောင်းတောင်နဲ့အခြေခံပညာကျောင်းဆောင်အနီးမှာရှိတဲ့လူနေအိမ်တွေနဲ့ကလေးတီးတိမ်ဖလန်းလမ်းစုံနေရာတွေမှာနေရာယူလျက်ရှိနေတယ်လို့သိရပါတယ်။ဇွန်လ20ရက်နေ့တိုက်ပွဲမှာစစ်ကောင်စီတပ်ဖက်ကအထိနာနေတာကြောင့်ချင်းလန်းကာကွယ်ရေးတပ်ဖွဲ့တွေနားလေရှိရာစောက်လုံရေးအဆောက်အုံကိုမီးတင်ရှို့ပြီးဇွန်လ21ရက်နေ့မှာအရက်သားနေအိမ်တွေကိုဆက်လက်မီးရှို့နေတာဖြစ်ကြောင်းချင်းလန်းကာကွယ်ရေးတပ်ဖွဲ့ CDF CDM စီရင်ထံကနေသိရပါတယ်။
ဇွန်လ22ရက်နေ့မှာလဲတိုင်းရင်းတီးတိမ်ဖလန်းလမ်းခွဲမှာနေရာယူထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုဒရုန်းနဲ့ဘုံးတိချတိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုရှိပြီးတိုင်းငင်းရွာနဲ့နှစ်မိုင်ခန့်ကွာဝေးတဲ့စွာလင်ရွာဘက်ကိုစစ်ကောင်စီတပ်တွေဆွပြေးခဲ့ကအဲ့ဒီနေရာမှာနှစ်နာရီကျော်ကြာပစ်ခတ်မှုဖြစ်ပွားခဲ့ကြောင်း CDF CDN စီရင်တာဝန်ရှိသူကမျိုးစီမာကိုပြောပါတယ်လက်ရှိတိုင်းငင်းရွာနီးတဝိုက်မှာစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားစစ်ရေးတင်းမာလျက်ရှိနေပြီးအချိန်မရွေးပစ်ခတ်မှုရှိနေတာကြောင့်ပြည်သူတွေအနေနဲ့ကလေးတိုင်းငင်းလမ်းကိုဖြတ်တန်းသွားလာခြင်းမပြုဖို့ CDF CDM စီရင်ကဇွန်လ23ရက်နေ့မှာအတည်ပြုထားပါတယ်။အဲ့ဒီတိုက်ပွဲမှာချင်းပြည်ကောင်စီတပ်ဖွဲ့ဝင်တွေဖြစ်ကြတဲ့ချင်းလန်းကာကွယ်ရေးတပ်ဖွဲ့ CDF CDM စီရင် PDF KKG People Defense Army PDA တီးတိမ်ချင်းမျိုးသားတပ်မတော် CNL CDF ဟွာငိုရန်စတဲ့အဖွဲ့တွေကတိုက်ခိုက်နေတာဖြစ်တယ်လို့သိရပါတယ်။ဇွန်လ12ရက်နေ့ကတီးတိမ်မြို့ပေါ်မှာဖြစ်ပွားတဲ့စစ်ကောင်စီတပ်နဲ့ချင်းညီနောင်တပ်ဖွဲ့တွေအကြားပစ်ခတ်မှုဖြစ်ပြီးတဲ့နောက်လက်ရှိတီးတိမ်မြို့ပေါ်မှာတိုက်ပွဲတွေငြိမ်သက်လျက်ရှိကြောင်းဒေသခံတွေစီကသိရပါတယ်။အဲ့ဒီစစ်ကောင်စီတပ်ဟာဇွန်လ18ရက်နေ့မှာတိုင်းငင်းရွာစစ်ကောင်စီတပ်စခန်းတွေကိုစစ်ကြောင်းထိုးလာတာဖြစ်ပြီးကြားဘလူးကွန်မန်ဒိုတပ်ဖွဲ့ဖြစ်ကြောင်းစစ်တပ်လော်ဘီနေပြည်တော်အမည်ရှိ Telegram Channel မှာဖော်ပြထားပါတယ်။အခုနှစ်ဇန်နဝါရီလ16ရက်နေ့မှာတိုင်းငင်းကျေးရွာစစ်ကောင်စီတပ်စခန်းကိုချင်းပြည်ကောင်စီတပ်ဖွဲ့ဝင်တွေကသိမ်းပိုက်ခဲ့ပြီးတဲ့နောက်9လကျော်အကြာမှာစစ်ကောင်စီတပ်ကတိုင်းငင်းကိုပြန်လည်သိမ်းပိုက်ဖို့ထိုးစစ်ဆင်တိုက်ခိုက်လာတာဖြစ်ပါတယ်။တီးတိမ်နဲ့ဖလန်းကိုတွားတဲ့ကလေးတီးတိမ်ဖလန်းကားလမ်းစုံမှာတည်ရှိတဲ့တိုင်းငင်းရွာဟာလမ်းမဆက်သွယ်ရေးအအချက်ချာကြတဲ့နေရာဖြစ်ကြောင်းဒေသခံတွေကဆိုပါတယ်။အဲ့ဒီစစ်ကောင်စီတပ်စစ်ကြောင်းကြောင့်တီးတိမ်ကလေးကားလမ်းတစ်လျှောက်ကရွာတွေဖြစ်တဲ့ဇိုဆန်းအာလွယ်စွလန်ထင်းစိန်ကြီးရွာတွေကဒေသခံတွေဟာစစ်ကောင်စီတပ်တွေရွာကိုစီးနှင်းဝင်ရောက်မှာကိုစိုးရိမ်လာကြောင်းတောတောင်တွေနဲ့ကလေးမျိုးဘက်ကိုထွက်ပြေးတင်းရှောင်နေကြအကြောင်းသိရပါပါတယ်ခင်ဗျာ။မန္တလေးတိုင်းမိုးကုန်းမြို့မှာတိုက်ပွဲပုံမှုပြင်းထန်လာပြီးဇွန်လ26ရက်နေ့ဒီကနေ့နေ့လယ်ပိုင်းမြို့နောက်ပိုင်းရပ်ကွက်တွေနဲ့ရဲစခန်းပတ်ဝန်းကျင်တွေမှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါရယ်။မိုးကုန်းမြို့အနောက်ပိုင်းမှာရှိတဲ့ဒေါ်နန်းကြည်တောင်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကိုတောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNL နဲ့ PDF ပူးပေါင်းတပ်တွေကမနေ့ကဇွန်လ25ရက်နေ့မနက်ပိုင်းကနေစပြီးတိုက်ခိုက်ခဲ့တာမှာအဲ့ဒီနေ့တနေ့ကုန်တိုက်ပွဲတွေဖြစ်ပွားခဲ့တာပါ။အဲ့နောက်ဒီနေ့ဆက်လက်တိုက်ခိုက်နေပြီးမြို့ပေါ်အထိတိုက်ပွဲတွေကျယ်ပြန့်လာတာလို့ဒေသခံတွေကပြောပါရယ်။မိုးကုန်းမြို့နယ်မှာစစ်ကောင်စီတပ်ဗျူဟာကုန်းစခန်းမှာတိုက်ပွဲဖြစ်ပွားနေတယ်လို့ဒီကနေ့နေ့လယ်ပိုင်းမှာ TNL ကသတင်းထုတ်ပြန်ထားပါတယ်။ဒါပြင်ရွာသားရရွာ၊ပန်းတပြေကြီးရွာ၊ဖြူရောင်ရွာနဲ့၆မိုင်မိုးကုန်းနဲ့ပိန်ပစ်ကြီးရွာကြားမှာလည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဆိုပါတယ်။တိုက်ပွဲတွင်စစ်ကောင်စီတပ်ဘက်ကဂျက်ဖိုက်တာနဲ့၅ကြိမ်ထပ်မနယ်လီကျောင်းတိုက်ခိုက်ခဲ့တယ်လို့ TNL ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီကနေ့မနက်ပိုင်းမှာစစ်ကောင်စီကလေကြောင်းကနေ3ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပြီးလက်နက်ကြီးတွေလည်းအဆက်မပြတ်ပစ်ခတ်ခဲ့လို့ဒေသခံတွေကပြောပါရယ်။တိုက်ပွဲပြင်းထန်နေတဲ့အချိန်မင်းညာကမြို့ကန်ပရာဟိတအသင်းတစ်ခုကအဖွဲ့ဝင်အမျိုးသား3ဦးကိုစစ်ကောင်စီကမြို့ပေါ်တနေရာကိုဖမ်းဆီးသွားပြီးဒီကနေ့ထိအဆက်အသွယ်မရသေးကြောင်းမြို့ကန်အချို့ကပြောပါရယ်။ဒီဖြစ်စဉ်ကိုအသေးစိတ်မသိရှိရသေးပါဘူး။မိုးကုတ်မြို့ပြင်မတရားမြို့မှာလည်းဒီကနေ့တိုက်ပွဲတွေပြင်းထန်နေပြီးမိုးကုတ်မတရားလမ်းတစ်လျှောက်စစ်ရေးတင်းမာနေတယ်လို့သိရပါဗျ။မန္တလေးမိုးကုတ်ကားလမ်းနဲ့မန္တလေးမြစ်ကြီးနားကားလမ်းကိုည9နာရီကနေမနက်6နာရီတွင်သွားလာခြင်းမပြုဖို့ပြည်သူ့ကာကွယ်ရေးအဖွဲ့ပြုံးလွင်ခရိုင်ကတတိပေးထားပါဗျ။လက်ရှိမှာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲနဲ့နှောင်ချုံမြို့တို့မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီး10-20စစ်စင်ရဲ့အဆက်ဖြစ်တိုက်ခိုက်နေတာလို့ TNL ပါဝင်တဲ့မြောက်ပိုင်းမဟာမိတ်3ဘွဲ့ကသတင်းထုတ်ပြန်ထားပါတယ်ရှင်။မောင်တော်က WFP တူလောင်ယုံဖောက်ထွင်းခံရမှုပြင်းထန်စွာရှုံချလိုက်တဲ့သတင်းကိုကြည့်အောင်ပါ။ဒီသတင်းကိုတော့မြစည်းမဝိုင်းတော်သူမတ်ရွှေကြည်ကပေးပို့တင်ဆက်ထားတာပါခင်ဗျာ။ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့မှာရှိတဲ့ကမ္ဘာစားနေရိတ်ခအစီအစဉ် WFP ရဲ့တူလောင်ယုံဖောက်ထွင်းလူရဲ့မိရှုခံခဲ့ရတဲ့အပေါ်ပြင်းထန်စွာရှုံချကြောင်း WFP ကကြေညာချက်ထုတ်ပြန်ပါတယ်။ပြီးခဲ့တဲ့စနေနေ့ဇွန်လ22ရက်နေ့ကရခိုင်ပြည်နယ်မြောက်ပိုင်းမောင်နှုံးမြို့ရှိ WFP ကုလသမဂ္ဂကမ္ဘာစားနေရိတ်ခအစီအစဉ်တူလောင်ယုံဖောက်ထွင်းခံခဲ့ရပြီးလူသားချင်းစာနာမှုအကူအညီအထောက်ပံ့ပစ္စည်းတွေလူရဲ့ခံရသလိုမိရှုခံခဲ့ရတာကြောင့်ဒီလူရဲ့ကိုရှုံချတဲ့အကြောင်းနဲ့ပြည်ပခမှာပါဝင်ပတ်သက်သူအလုံးအနေနဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဆိုင်ရာဥပဒေပါတာဝန်ဝတ္တရားတွေကိုလိုက်နာဖို့ WFP ကတောင်းဆိုလိုက်ပါတယ်။ဖြက်စီမိရှုခံခဲ့ရတဲ့မောင်နှောတူလောင်ယုံမှာလူဦးရေ 64,000 အတွက်စံ 1,195 မက်ထရစ်တန်တူလောင်ထားတဲ့အကြောင်းနဲ့
ရခိုင်ပြည်နယ်အတွင်းပြည်ပခတွေနဲ့လုံခြုံရေးအခြေအနေကြောင့် WFP ဝန်ထမ်းတွေမေလကုံကလေးကသွားရောက်နိုင်ခြင်းမရှိတဲ့အကြောင်းကြေညာချက်မှာပါရှိပါတယ်။မောင်နှမမျိုးရှိ WFP တူလောင်ယုံကိုစစ်ကောင်စီတပ်ကကားတွေနဲ့လာတဲပြီးတော့အပေါ်ကနေမီးရှို့သွားတယ်လို့ဒေသခံတွေကပြောပေမယ့်တိကျအတည်ပြုနိုင်ခြင်းမရှိသလို WFP ထုတ်ပြန်ချက်မှာလည်းဘသူကလုပ်တယ်ဆိုတာဖော်ပြထားခြင်းမရှိပါဘူး။ဒီဖြစ်ပျက်နဲ့ပတ်သက်လို့အသေးစိတ်အချက်အလက်တွေကို WFP ကဆက်လက်စူးစောင်းနေတယ်လို့လည်းဖော်ပြထားပါတယ်။အာရခတပ်တော် AA ကတော့စစ်ကောင်စီနဲ့တင်နန်းပေးထားတဲ့လက်နက်ကိုင်မွတ်စလင်တွေပူပေါင်းပြီးတော့မောင်နှမမျိုးဝေတာလီကျေးရွာမှာရှိတဲ့WFP ကိုတောင်တွေနဲ့လူနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တဲ့အကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်။ဒီတော့အတွင်းရခိုင်တောင်ပိုင်းတန်တွဲမြို့နယ်ငပလီကန်းကြီးတရှောင်းမှာစစ်ကောင်စီနဲ့အေအေအကြတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးစစ်ကောင်စီဘက်ကကြီးရည်လေးပူပေါင်းပြီးအပြင်းအထန်ခုခံတိုက်ခိုက်နေလာလဲဖြစ်ပါတယ်။ကမ္ဘာစားနေရိတ်ခအစီအစဉ် WFP ဟာမြန်မာနိုင်ငံရှိပြည်ပခတန်ခန်းစားနေရသူတွေကိုအရေးပေါ်အသက်ကယ်ဆယ်ရေးစားနေရိတ်ခတွေကူညီထောက်ပံ့နေတာဖြစ်ပြီးလူဦးရေတန်းနီးပါးကိုကူညီထောက်ပံ့ပေးခဲ့ပြီးဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြပါရယ်ကုလသမဂ္ဂကမ္ဘာစားနေရိတ်ခအစီအစဉ် WFP ဟာကမ္ဘာအကြီးဆုံးလူသားချင်းစာနာထောက်ထားမှုအကူအညီပေးအပ်ရေးအဖွဲ့အစည်းဖြစ်ပြီးအရေးပေါ်အခြေအနေတွေမှာလူသက်ကယ်တင်ခြင်းနဲ့စားနေရိတ်ခအထောက်ပံ့တွေကနေတဆင့်ပြည်ပခတဘာဝဘေးအန္တရာယ်နဲ့ရာသီဥတုပြောင်းလဲခြင်းအကျိုးသက်ရောက်မှုတွေကိုပြန်လည်ထူထောင်ကငြိမ်းချမ်းရေးတည်ငြိမ်မှုနဲ့တရားဝါပြောမှုတို့ကိုဖော်ဆောင်နေတာဖြစ်ပါတယ်ဆက်လက်ပြီးပဲခူးတိုင်းကျောက်တကားမြို့မှာရှိတဲ့စစ်ကောင်စီဂိတ်နှစ်ခုကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တာမှာ16ဦးသေဆုံးခဲ့တယ်လို့စစ်ရေးသတင်းမြစ်တွေစီကသိရပါတယ်ဇွန်လ25ရက်နေ့မနက်တနာရီဝန်းကျင်ကကျောက်တကားမြို့ဈေးပိုင်းရက်ွက်တက်လမ်းမှာရှိတဲ့ဂိတ်နဲ့ဈေးပိုင်းရက်ွက်နှစ်လမ်းထိပ်မှာရှိတဲ့စစ်ကောင်စီတပ်တို့ကို KNL နဲ့PDF ပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တာမှာအပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့လို့သိရပါတယ်။အဲဒီတိုက်ခိုက်မှုတွင်စစ်ကောင်စီဘက်က16ဦးသေဆုံးပြီး KNL နဲ့ PDF ပူပေါင်းတပ်တွေဘက်ကရဲဘော်2ဦးကြာဆုံးခဲ့လို့သိရပါတယ်။အဲဒီတိုက်ခိုက်မှုမှာအကြမ်းဖက်စစ်ကောင်စီတပ်က16ဦးသေဆုံးတယ်လို့တော့ကျင်းနံသတင်းရရထားတယ်လို့အမျိုးသားညညရေးအစိုးရ NGO ကာကွယ်ရေးဝန်ကြီးဌာန MOD တောင်ပိုင်းတိုင်းစစ်ဌာနအမှတ်1စစ်ဒေသခွဲ2စစ်ဒေသခွဲမှရဲဘော်10ဦးကမျက်စိမှောက်ကိုပြောပါတယ်။အဲ့ဒီပြစ်ခတ်မှုတွေအပြီးမနက်2နာရီခွဲဝင်းကျင်လောက်မှာစစ်ကောင်စီတပ်ကခလာရ264ကနေလက်နက်ကြီးပစ်ကိုရဲအုံပြုတ်ကစစ်ကား5စီးနဲ့ကျောက်တကားမြို့ပေါ်ကိုအင်အားဖြစ်တင်းထားတယ်လို့သိရပါတယ်။ဇွန်လ25ရက်နေ့မနက်တနာရီကဂိတ်နှစ်ခုပစ်ခတ်ခံရမှုအတွင်းခလာရ264နဲ့စစ်ကောင်စီတပ်ဖွဲ့အထိုင်ချရာနေရာတွေကလက်နက်ကြီးတွေပစ်ကိုခဲ့တာမှာဈေးပိုင်းရက်ွက်3လမ်းမှရှိတဲ့နေအိမ်တစ်လုံးပေါ်ကိုကျရောက်ပောက်ကွဲပြီးအသက်ကြီးဇနီးမောင်နှံ2ဦးရဲကအမျိုးသားဖြစ်သူသေဆုံးပြီးအမျိုးသမီးဖြစ်သူဒဏ်ရာရှိခဲ့တယ်လို့ဒေသတွင်းသတင်းရင်းမြစ်တွေစီကသိရပါတယ်ရှင်။ကျေးရွာဖုံကြီးကျောင်းတွင်အခိုင်အမာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကြောင့်မုံရွာမြို့အဒီမှာရှိတဲ့ရွာထောင်ကျေးရွာသားတွေနေရာမပြောင်းရဲပဲဖြစ်နေကြောင်းဒေသခံတွေကမျိုးစီမာကိုပြောပါတယ်။စစ်ကောင်စီတပ်စစ်ကြောင်းဟာပြီးခဲ့တဲ့နှစ်အောက်တိုဘာမှာကျေးရွာတွင်ဝင်ရောက်လာပြီးရွာဖုံကြီးကျောင်းမှာကရုတ်ချင်းမျောစင်နေတဲ့အခိုင်အမာတပ်ဆွဲခဲ့ကလက်နက်ကြီးနဲ့တပ်ဆင်ထားပြီးအနီးနားကျေးရွာတွေကိုမကြာခဏပစ်ခတ်မှုပြုလုပ်လေရှိကြောင်းဆိုပါတယ်။အဲ့ဒါကြောင့်ရွာထောင်ရွာကန်တထောင်နီးပါးဟာကျေးရွာတွင်မနေရဲကြပဲနီးစပ်ရာဆွေမျိုးတွေစီတွားရောက်နေထိုင်ကြသူတွေရှိသလိုအင်ကန်းငားနေကြသူတွေလည်းရှိနေတယ်လို့သိရပါတယ်။ရွာထောင်ရွာကျေးရွာသူကျေးရွာသားတွေကတော့အကြောက်တရားကင်းကင်းနဲ့ကိုယ့်ရွာမှာပဲနေထိုင်နိုင်ဖို့စစ်တပ်တပ်ဆွဲထားတာကိုအ мян ဆုံးပြန်လဲဖြုတ်ပေးဖို့မျှော်လင့်နေကြတာပါလို့အမည်မဖော်လိုတဲ့ဒေသခံတူကမျက်စိမှောက်ပြောပါတယ်။ကိုရကိုရွာမှာမနေရဲပဲနေရဲစွန့်ခွာထွက်ပြေးနေရတဲ့ကာလတစ်နှစ်နီးပါးရှိလာချိန်မှာအလုတ်ကိုင်းအဆင်မပြေမှုကုံစင်းလုံးကြီးမလာမှုနဲ့အိမ်ငန်းကားနေရသူတွေမှာလည်းအိမ်ငန်းကမတက်နိုင်တော့ပဲငွေကြီးအခက်ခဲဖြစ်နေရကြောင်းသိရပါတယ်။ရွာသူရွာသားအနေငယ်လောက်ပဲမလွဲမရှောင်တာပဲကြေးရွာတွင်နေထိုင်နေကြတာကတက်ဆွဲထားတဲ့စစ်ကောင်စီဟာကြေးရွာတွင်နေထိုင်သူတချို့ကိုမကြာခဏခေါ်ယူစစ်ဆေးမှုတွေလည်းရှိကြောင်းဒေသခံတွေကပြောပါတယ်။ရွာထောင်ရွာဟာအနီးနားကျေးရွာတွေမြို့တွင်းဈေးရောင်းဈေးဝယ်အလုတ်ကိုင်တွေနဲ့တွားရောက်ရမှာဖြတ်တန်းတွားရအဓိကရွာဖြစ်ပြီးစစ်ကောင်စီတပ်ရဲ့တပ်ဆွဲထားမှုကြောင့်အဲ့ဒီရွာတွေဟာလည်းမြို့ပေါ်ကိုတွားရောက်လို့ရင်ရှောင်ကွင်းတွားလာကြတယ်လို့သိရပါဗျ။ရွာတွင်းကဖြတ်သွားတဲ့ပြည်သူတို့ချို့ကိုလည်းဖမ်းဆီးမှုတွေရှိခဲ့ပြီးအဓိကလမ်းတွေရဲ့လမ်းဘေးဝဲရာမှာလည်းမိုင်းတွေမြေမြုံမိုင်းတွေထောင်ထားကြောင်းဒေသခံတွေကဆိုပါတယ်။
ဒါပြင်စစ်ကောင်စီတပ်ဟာဇွန်လ21ရက်နေ့မှာလဲရွာထောင်ကြီးရွာကနေလေစင်းကြီးရွာတွင်ဝင်ရောက်ပြီးနေအိမ်အချို့ကိုမီးရှို့ဖျက်ဆီးခဲ့ပြီးရွာခံ6ဦးကိုလည်းဖမ်းဆီးသွားကဒီကနေ့ဇွန်လ26ရက်နေ့အထိပြန်မလို့ပေးသေးကြောင်းဒေသခံတွေကပြောပါရခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့ပေါ်မှာဒီကနေ့ဇွန်လ26ရက်နေ့မနက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမရှိတော့ဘဲမျိုးရင်း TNLA တပ်ဖွဲ့ဝင်တွေပဲရှိတော့တယ်လို့ဒေသခံတွေစီကသိရပါဗျ။ဒါပြင်ဒီကနေ့နေ့လယ်12နာရီအချိန်မှာလဲစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်လာမယ်လို့မျိုးရင်းသတင်းတွေပြန့်နေတာကြောင့်ဒေသခံတွေစိုးရိမ်ထိတ်လန့်ပြီးတင်းရှောင်နေကြတယ်လို့သတင်းရရှိပါရယ်။မနေ့ကဇွန်လ25ရက်နေ့မနက်ပိုင်းမှာနောင်ချိုမြို့အပါအဝင်ရှမ်းမြောင်မြို့နယ်၄ခုမှာစစ်ကောင်စီတပ်နဲ့တန်းတက် TNLA တို့ကြားတကြောပြန်တိုက်ပွဲတွေဖြစ်ပွားလာတာဖြစ်ပါရယ်။အဲ့နောက်ညနေပိုင်းအချိန်လောက်ကနေစပြီးနောင်ချိုမြို့တွင်ကို TNLA တပ်တွေဝင်ရောက်လာနိုင်တာဖြစ်ပြီးမြို့ဝင်ထွက်တွေမှာလည်း TNLA တပ်တွေပဲရှိတော့တယ်လို့နောင်ချိုဒေသခံတွေကပြောပါရယ်။မြို့ပေါ်မှာစစ်ကောင်စီတပ်တွေမရှိတော့တာသိကြပြီးမြို့မရဲစခန်းမနေ့ကသွားကြည့်လာတာမြို့ဝင်တိုင်းမှာ TNLA တွေရှိတယ်မြို့ကတော့ TNLA ထိန်းထားတယ်လို့ပြောရမယ်။ TNLA ကမြို့ဝင်ထွက်နဲ့မြို့လယ်ကောင်မှာထိုင်ထားတယ်ပြည်သူအနည်းဆုံး2ယောက်သေထားတယ်လို့နောင်ချိုမြို့ဒေသခံကပြောပါရယ်။မနေ့ကညပိုင်းကနောင်ချုံမြို့မှာရှိတဲ့စစ်ကောင်စီရဲ့အမတ်606ဒုံးတပ်ရင်ကိုတိုက်ခိုက်ဖို့ TNLA တပ်ဖွဲ့တို့ထွက်သွားတာကိုသိရှိလိုက်ရပြီးပြစ်ခတ်တံကိုတော့မကြားရသေးဘူးလို့ဒေသခံကပြောပါရယ်။ဒီကနေ့မနက်7နာရီခွဲလောက်ကရရှိတဲ့သတင်းတွေအရ TNLA ပူးပေါင်းတပ်တွေဟာမြို့ပြင်ကိုပြန်လည်ထွက်ခွာနေကြတယ်လို့မြို့ကန်ချို့ကပြောပါရယ်။နောက်ဆုံးဒီနေ့မွန်းတက်7နာရီသတင်းအရစစ်ကောင်စီဒုံးတပ်က114-115ဘက်ကိုဒုံးနဲ့ပစ်နေတယ်လို့တပ်ဖမ်းကိုင်းဘက်မှလည်းအရန်ကျန်းနေတယ်လို့ဒေသခံတွေကပြောပါရယ်။နောင်ချုံမြို့နယ်ကြောက်ကျန်းရွာ၊အုံမတီ၊ခဲမွန်ရွာ၊ကန်းကော်ရွာနဲ့နောင်ချုံမြို့တွေအတွင်းစစ်ကောင်စီတပ်နဲ့တန်းတက်မတော် PSLF TNLA တို့မနေ့ကဇွန်လ25ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ကြောင်းနဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကဂျက်ဖိုက်တာနဲ့၄ချိန်လောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ TNLA ကမနေ့ကညပိုင်းကသတင်းထုတ်ပြန်ထားပါရယ်ရှင်။ပြည်ပကနေလက်နက်နဲ့ငွေကြေးတွေမြန်မာစစ်တပ်ရရှိနေစေဖြစ်ကြောင်းကုလအထူးကိုယ်စားလှယ်ပြောလိုက်တဲ့အကြောင်းကိုဆက်လက်တင်ဆက်ပေးပါမယ်။စစ်ကောင်စီအားတစ်နှစ်အတွင်းစစ်လက်နက်ပစ္စည်းအပါအဝင်နှီးပညာတွေ၊ကုန်ထုတ်စက္ကရိယာတွေနဲ့တခြားဆက်ဆက်ပစ္စည်းတွေကိုအမေရိကန်ဒေါ်လာ253တန်ဖိုးတင်သွင်းခဲ့ပြီးပြီးခဲ့တဲ့နှစ်နဲ့နှိုင်းယှဉ်ရင်၃ဘုံတဘုံလျော့သွားတယ်လို့မြန်မာနိုင်ငံလူ့ခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်တွန်အမ်ဒရူးကဒီနေ့ပြောလိုက်ပါတယ်။ဒါအခုနှစ်မတ်လအထိတွက်ချက်ထားတဲ့စီးရင်ဖြစ်ပါတယ်။စင်ကာပူအစိုးရအနေနဲ့နိုင်ငံတွင်းကကုမ္ပဏီတွေကိုမြန်မာစစ်ကောင်စီထံကူညီနေတာတွေတားဆီးဖို့ကြိုးပမ်းခဲ့တဲ့အပေါ်ကုလအထူးကိုယ်စားလှယ်ကကျေးဇူးတင်ကြောင်းလဲဒီနေ့ထုတ်တဲ့သူ့ရဲ့အစီရင်ခံစာမှာထည့်သွင်းဖော်ပြထားပါတယ်။စစ်ကောင်စီကိုပိတ်ဆို့အရေးယူတာအပါအဝင်နိုင်ငံတကာရဲ့ကြိုးပမ်းအားထုတ်မှုတွေဟာစစ်ကောင်စီတပ်ရဲ့ပြန်လည်အင်အားဖြည့်တင်းမှုအပေါ်တက်ရောက်မှုရှိပြီးအရက်သားတွေကိုတေဆုံးစေတဲ့ကြေးရွာတွေပေါ်လေကြောင်းတိုက်ခိုက်တာတွေကိုရှော့ချနိုင်တယ်လို့ကုလအထူးကိုယ်စားလှယ်ကရိုက်တာသတင်းဌာနနဲ့မေးမြန်းခံမှာပြောခဲ့ပါတယ်။ကြေးရွာတွေကိုစစ်ကောင်စီကတိုက်ခိုက်တယ်ဆိုတာဟာပြည်ပကနေလက်နက်နဲ့စစ်အုံဆောင်ပစ္စည်းတွေရရှိတဲ့အပေါ်မူတည်နေတယ်။မြန်မာစစ်တပ်ဟာစစ်လက်နက်နဲ့ဆက်ဆက်ပစ္စည်းတွေကိုစင်ကာပူနိုင်ငံကနေ2022ဘန်နာနှစ်မှာအမေရိကန်ဒေါ်လာတန်130ဘူးတင်သွင်းခဲ့ရကနေအခုလက်ရှိဒေါ်လာ10တန်းကျော်ရောကျသွားတယ်လို့အစိုးရခန်းစာကဆိုပါတယ်။ဒါပေမဲ့ထိုင်းနိုင်ငံဟာဒေါ်လာတန်120ကျော်တန်ဖိုးရှိတဲ့စစ်လက်နက်ပစ္စည်းတွေကို2023ဘန်နာနှစ်မှာစစ်ကောင်စီထံလွှဲပြောင်းပေးခဲ့ပြီး2023မတိုင်ခင်ကစစ်ကောင်စီကိုထိုင်းဘက်ကရောင်းချခဲ့တဲ့စစ်လက်နက်ပစ္စည်းတန်ဖိုးဟာဒေါ်လာတန်60သာရှိခဲ့တယ်လို့လဲတွန်အန်ဒရူးရဲ့အစိုးရခန်းစာမှာထည့်သွင်းဖော်ပြထားပါတယ်။ဒီအစိုးရခန်းစာမှာထင်ရှားတဲ့ဥပမာတစ်ခုအနေနဲ့2023ခုနှစ်ကထိုင်းနိုင်ငံမှာမှတ်ပုံတင်ထားတဲ့ကုမ္ပဏီတွေဟာစစ်ကောင်စီရဲ့ MI-17 နဲ့ MI-35 ရဟတ်ယာဉ်တွေအတွက်အပိုပစ္စည်းတွေကိုထောက်ပံ့တဲ့အရင်းအမြစ်တွေဖြစ်လာတယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီကစစ်အင်အားတွေပို့ဆောင်တာနဲ့အရက်ဖက်ပစ်မှတ်တွေကိုလေကြောင်းကနေတိုက်ခိုက်တဲ့အခါအဲ့ဒီရဟတ်ယာဉ်တွေကိုအသုံးပြုလေရှိပြီးကလေးငယ်40အပါအဝင်လူ150ခန့်သေဆုံးခဲ့တဲ့သခိုင်းတိုင်းပစည်ကြီးကျေးရွာလေကြောင်းတိုက်ခိုက်မှုမှာဒီရဟတ်ယာဉ်တွေအသုံးပြုခဲ့တယ်လို့အစိုးရခန်းစာမှာထည့်သွင်းရေးသားထားပါရခင်ဗျာ။တနည်းကြော်ကြာပိတ်ထားတဲ့ခန်းပတ်တမူလန်ပြန်လည်ဖွင့်လှစ်လိုက်တဲ့တင်ကိုတင်ဆက်ပေးပါမယ်။ဒီအကြောင်းအရာအပြည့်စုံကိုတော့မြစီမဝိုင်းတော်သူမတ်ရွှေကြီးကပေးပို့တင်ဆက်ထားပါရခင်ဗျာ။တနည်းကြော်ကြာပိတ်ထားတဲ့စကိုင်းတိုင်းရှိကလေးမျိုးနဲ့တမူးမျိုးကိုဆက်သွဲထားတယ်။ခန့်ပတ်တမူးလမ်းမကိုဇွန်လ22ရက်နေ့ကပြန်လည်ဖွင့်လှစ်ပေးလိုက်ကြောင်းဒေသခံတွေထံကနေသိရပါဗျ။အဆိုပါလမ်းမဟာပြီးခဲ့တဲ့နှစ်ဇွန်လကစတင်ခဲ့တဲ့ပန်းတာရွာအနီးတိုက်ပွဲတွေကြောင့်
နယ်မြေလုံခြုံရေးအခြေအနေအရပိတ်ထားခဲ့တာဖြစ်တယ်လို့သိရပါဗျ။ကလေးခံပတ်လန်းပိတ်ထားတာကြောင့်ကလေးမျိုးကနေတမူးမျိုးနဲ့ခံပတ်မျိုးကိုသွားရင်ချင်းတောင်ပေါ်ကနေတဆင်လက်ပံချောင်းဘက်ကိုကူးပြီးရာဇကျူကနေခံပတ်ကိုဆက်သွားရပါဗျ။လက်ရှိခံပတ်တမူးလန်းပွင့်သွားပြီမယ်။ကလေးခံပတ်လန်းကိုတော့စစ်ကောင်စီကဆက်လက်ပိတ်ထားဆဲဖြစ်ပြီးကလေးခံပတ်လန်းကိုစခန်းကြီးကျေးရွာရဲစခန်းကနေခံပတ်အထိပိတ်ထားတာဖြစ်တယ်လို့သိရပါဗျ။အဆိုပါလမ်းကြောင်းတွေဟာအိန္ဒိယနဲ့နယ်စပ်ကုန်သွယ်ရေးလမ်းကြောင်းအတွက်အရေးပါသလိုရန်ကုန်နဲ့မန္တလေးလိုမြို့ကြီးတွေနဲ့ကုတန်းသွားလာရမှလည်းအချက်အချာကျတဲ့ကုန်သွယ်ရေးလမ်းကြောင်းတွေဖြစ်ပါတယ်။ကလေးတမူးလမ်းပိုင်းဟာမိုင်80ကျော်ရှိပြီးအဲ့ဒီလမ်းပိုင်းပေါ်မှာရှိတဲ့ခံပတ်တမူးလမ်းမပေါ်မှာစစ်ကောင်စီတပ်ကဂိတ်စခန်း3ခုဖွင့်ထားကလမ်းကြီးအဆမတန်ကောက်ခံတာတွေရှိနေတယ်လို့လည်းသိရပါတယ်။စကိုင်းတိုင်းကလေးတမူးလမ်းမကိုတိုက်ပွဲချိန်တွေကြောင့်အသွာလာကန့်သက်ထားတာအချိန်ကြာလာတာနဲ့အမျှကုံရောင်းဝယ်သွာလာမှုတွေလည်းပုံမခက်ခဲလာနေတယ်လို့ဒေသခံတွေကပြောပါရယ်ခံပတ်မျိုးဟာမြမအိန္ဒိယနယ်စပ်ကုံသွဲရေးမှအရေးပါတယ်လို့ကလေးတမူးလန်အာရှလမ်းမကြီးပေါ်မှာရှိပြီးတမူးမျိုးနဲ့တော်လိုင်းရင်အင်အားစုတွေကပြီးခဲ့တဲ့နှစ်နိုဝင်ဘာလ9ရက်နေ့ကအပိသက်သိမ်းပိုက်ထားတာဖြစ်ပါတယ်နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးကိုနေဦးမောင်ပြပို့ထားတဲ့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်တရုတ်ကြောင့်အမေရိကန်တရုတ်ဆက်ဆံရေးတိုးမြင့်မှုမဖြစ်နိုင်ဘူးလို့အမေရိကန်တန်မတ်ပြောလိုက်တဲ့သတင်းကိုကြည့်အောင်ပါဂျော်လာ25ရက်အင်္ဂါနေ့က Wall Street Journal ကထုတ်ဝေခဲ့တဲ့တွေ့ဆုံမေးမြန်းခန်းတစ်ခုမှာပေကျင်းဟာတရုတ်နဲ့အမေရိကန်ကြားတမျိုးကြောင့်ဆက်ဆံရေးကိုမြင့်တင်ဖို့မဖြစ်နိုင်အောင်လှုပ်ဆောင်နေတယ်လို့တရုတ်နိုင်ငံဆိုင်ရာအမေရိကန်တန်မတ်ကဆွဆွဲလိုက်ပါတယ်တရုတ်နဲ့အမေရိကန်တို့ဟာမကြသေးမီနှစ်များအတွင်းကုန်သွယ်ရေးနည်းပညာလူအခွင့်အရေးနဲ့ယူကရိန်းစစ်ပွဲအထိပြဿနာများစွာအတွက်အငြင်းခုန်ဖြစ်ခဲ့ကြပါတယ်။ပြီးခဲ့တဲ့နှစ်ကဆန်ဖရန်စစ္စကိုမှာသမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတရှီကျင်းဖင်တို့တွေ့ဆုံပြီးနောက်ပိုင်းဆက်ဆံရေးအနည်းငယ်တည်ငြိမ်လာပေမဲ့ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံတစ်ခုကြားတင်းမာမှုတွေဆက်လက်တည်ရှိနေခဲ့ပါတယ်။တန်မတ်ကြီးနီကိုလက်စ်ဘန်ကပေကျင်းဟာတရုတ်နဲ့အမေရိကန်ကြားကဆက်ဆံရေးကိုခြေမုံ့မှုဂျိုးပန်းနေပြီးတန်ယုံအခမ်းအနားတွေမှာတရုတ်တွေမတက်အောင်ချင်းချောက်ချင်းအွန်လိုင်းကနေအမေရိကန်စစ်ကြေးရေးကိုလှုပ်ဆော်ခြင်းတွေလှုပ်ဆောင်နေကြောင်းနီကိုလက်စ်ဘန်က Wall Street Journal ကိုပြောကြားခဲ့ပါတယ်။သူတို့ကလူမျိုးနှစ်ခုကိုပြန်လည်ချိတ်ဆက်ဖို့လိုလားတယ်လို့ပြောပေမဲ့လက်တွေမှာမဖြစ်နိုင်အောင်လုပ်ဖို့တိတိတသားခြေလှမ်းတွေလှမ်းနေတယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။အမေရိကန်ရဲ့အတနာခံစားနဲ့ WikiLeaks တီထောင်သူပြီးတိန်အချင်းတော်ကလွတ်မြောက်လာတဲ့သတင်းနဲ့ဆက်ချင်ပါတယ်။ဒီသတင်းကိုလည်းကိုနေဦးမောင်ကပဲတင်ဆက်ပေးမှာပါ။ WikiLeaks တီထောင်သူ Julian Assange ဟာအမေရိကန်အာဏာပိုင်တွေရဲ့အတနာခံစားနဲ့ပြီးတိန်အချင်းတော်ကနေလွတ်မြောက်လာခဲ့ပြီးသူ့ရဲ့နှစ်ရှည်လများဆွဲချက်တွေကိုအပြစ်သက်တရားရုံးကြားနာမှုမှာရင်ဆိုင်ရမှာဖြစ်ပါတယ်။အမေရိကန်တို့လွှဲပြောင်းပေးရေးမတိုင်မီစစ်ဖက်ဆိုင်ရာလျှော့ဝှက်ချက်များပေါက်ကြားမှုနဲ့ငါးနှစ်ကြာထိန်းသိမ်းခံထားရတဲ့ Assange ကိုလန်ဒန်အကျဉ်းတော်ကနေအာမခံနဲ့လွှတ်ပေးခဲ့ကြောင်းဝီကီလီကပြောကြားခဲ့ပါတယ်။တနင်္လာနေ့မှာလန်ဒန်ကနေထွက်ခွာခဲ့ပြီးပစိဖစ်ဒေသကအမေရိကန်ပိုင်တဲ့နယ်မြေဖြစ်တဲ့မြောက်မာရီယာနာကျွန်းစုမှာနိုင်ငံတော်ကာကွယ်ရေးဆိုင်ရာအချက်အလက်များရယူရန်နဲ့ဖြန့်ဝေရန်ပူးပေါင်းကြံစည်မှုအတွက်စစ်ဆေးခံရမှာဖြစ်ကြောင်းတရားရုံးမှတ်တမ်းတစ်ခုအရသိရှိရပါတယ်။အသက်52နှစ်အရွယ် Action ကိုတင်ဆောင်လာတဲ့စင်လုံကားလေရင်ဒစင်းဟာအင်္ဂါနေ့မွန်လွယ်7:30မိနစ်30အချိန်မှာစီဖြည့်ဖို့စီစဉ်ထားတဲ့ဘန်ကောက်မြို့သို့ဆင်းသက်ခဲ့ပါတယ်။အဲဒီကနေအက်ရှန်ကိုဘော်ရူးနေမနဲ့မှာတရားရုံးတင်ရမယ့်အမေရိကန်ပိုင်တဲ့မြို့တော်ဆိုင်ပန်ကိုပြန်တန်းဖို့စီစဉ်ထားပါတယ်။ဆက်လက်ပြီးစီးပွားရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။စစ်ကောင်စီမူဝါဒအလွဲတွေကြောင့်ဆန်စီရှာပါပြီးကုန်စင်တို့မြင့်တက်လာတဲ့အကြောင်းမှာဒီအကြောင်းအရာပြည်စုံကိုတော့မြစီမဝိုင်းတော်သူမက်ရွှေကြည်ကပေးပို့တင်ဆက်ပေးမှာပါရှင်။စစ်ကောင်စီရဲ့စီးပွားရေးမူဝါဒနဲ့မဟာဗျူဟာအမှားတွေကြောင့်ဆန်နဲ့စီလိုအခြေခံစားတောက်ကုန်တွေဈေးနှုန်းမြင့်တက်လာနေပြီးရန်ကုန်မြို့ကဈေးဝယ်စင်တာနဲ့လက်လီအယောင်ဆိုင်တချို့မှာဇွန်လ25ရက်နေ့ကစလို့ဆန်ရောင်းချမှုရနာထားတယ်လို့သိရပါဗျ။မြန်မာနိုင်ငံမှာစားသုံးကုန်ဈေးမတက်အောင်စစ်ကောင်စီကကုန်တယ်တွေနဲ့လုပ်ငန်းရှင်တွေကိုဖိအားပေးနေတဲ့တစ်ချိန်တည်းမှာပဲကုန်ပစ္စည်းရှာပါမှုနဲ့ကြုံတွေ့နေရတာပါ။ဈေးဝယ်စင်တာတချို့ကတော့စင်းနှုံးတွေပြင်ဆင်ဖို့အတွက်ဆိုပြီးဆန်ရောင်းချမှုကိုရနာထားတယ်လို့ဆိုပါရယ်ပြင်ပဈေးကွက်မှာရွှေဘိုပေါ်ဆန်းတအိတ်ကိုကျပ်နှစ်သိန်းနီးပါးနဲ့အမထဆန်ချန်းတအိတ်ကျပ်တသိန်းဝန်းကျင်ဈေးပေါင်နေချိန်မှာဆန်စပါးအတင်းချုပ်ကတော့ရွှေဘိုပေါ်ဆန်းတအိတ်ကိုတသိန်း 3,500 ကနေတသိန်း 4,500 ကျပ် ARR ပေါ်ဆန်းတအိတ်ကိုတသိန်း 1,000 ကနေတသိန်း 2,000 ကျပ်အမထ15မတန်ဆန်တအိတ်ကို9,200ကနေ9,500ကျပ်နဲ့တက်မှတ်ရောင်းချပေးနေပါတယ်။
လက်လီဆန်စင်းနှုံကိုတတ်မှတ်စင်းနှုံထက်900ဂိုင်းနှုံကနေ10ရာဂိုင်းနှုံသာတင်ရောက်ခွင့်ပြုထားပြီးစူပါမတ်ကတ်တွေမီနီမတ်တွေမှာရောင်းချမှုတွေကိုသတ်မှတ်စင်းနှုံထက်10ရာဂိုင်းနှုံကနေ20ရာဂိုင်းနှုံအတွင်းသာကွာဟရမယ်လို့မြန်မာနိုင်ငံစံစဘာတင်ချုပ်ကထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကစံစင်းနှုံကြီးမြင့်လို့ဆိုပြီးမြန်မာနိုင်ငံစံစဘာတင်ချုပ်ဥက္ကဋ္ဌအပါအဝင်စံကုံတဲ့တချို့ကိုစစ်ကောင်စီကခေါ်ယူစစ်ဆေးခဲ့ပြီးစံပွဲယုံတချို့ကိုလည်းချိတ်ပိတ်ခဲ့ပါတယ်အဲ့ဒီနောက်ဝါရန်ကုံစီတိုင်းနဲ့ဘီးနောင်ကုံစီတိုင်းတွေမှာဇွန်လ24ရက်နေ့ကစပြီးမနက်9နာရီခွဲကနေညနေ3နာရီခွဲအထိအမထစံတပီကို3000ကျပ်ပေါ်စန်းစံတပီကို9000ကျပ်နဲ့ရောင်းချပေးမယ်လို့အတင်းချုပ်ကထုတ်ပြန်ခဲ့ပါတယ်အလားတူနိုင်ငံတော်ရဲ့မူဝါဒအရလို့ဆိုကစစ်ကောင်စီကပြည်တွင်းမှာတုံးဆွဲနေတဲ့စားသုံးစီလိုအပ်ချက်ရဲ့50ရာခိုင်နှုန်းအထိကိုရှော့ချပြီးတင်သွင်းခိုင်းတာကြောင့်စီဝဲယူရခက်ခဲလာပြီးစီစင်းနှုန်းတွေလည်းမြင့်တက်လာနေပါတယ်တလကိုတန်ချိန်9000ကျပ်ဝန်းကျင်လောက်လိုအပ်တာဖြစ်ပြီးဒီပေါ်မှာလိုအပ်ချက်ရဲ့50ရာခိုင်နှုန်းဖြစ်တဲ့တန်ချိန်3000ဝန်းကျင်ခန့်လောက်သာတင်သွင်းခွင့်ပြုထားတာဖြစ်တယ်လို့သိရပါတယ်။စောင်းစီရည်ညွှန်းစည်းနှုန်းကိုတပိတ်သား9380ဖြစ်တယ်လို့သတ်မှတ်ထားပေမယ့်စောင်းစီစည်းနှုန်းပြင်ပပေါက်ဈေးမှာတပိတ်သားကို72000ကိုရောက်ရှိနေပြီးသက်ဆိုင်ရာမြို့နယ်အသီးသီးကဈေးရုံတွေရက်ကွက်အတွင်းကဈေးဆိုင်တွေမှာဝေစုရရှိဖို့တန်းစီဆောင်ဆိုင်နေကြသူတွေလည်းများပြားလာပါတယ်။တချို့ပြည်နယ်တွေမှာဆိုရင်လက်မဆက်သွယ်ရေးအခက်အခဲနဲ့စောင်းစီလိုတလောက်ဝယ်ယူလို့မရတာကြောင့်စောင်းစီတပိတ်သားကို76000ကျော်အထိစံချိန်တင်ဈေးနှုန်းမြင့်တက်လာတယ်လို့စားတောက်ကုန်လုပ်ငန်းရှင်တွေနဲ့စားသုံးသူတွေထံကနေသိရပါဗျ။ဈေးကွက်အတွင်းစောင်းစီရဲ့ပြင်တစ်ဖက်ထိုင်းနိုင်ငံကနေတင်သွင်းလာတယ်။ဘဇွန်နှကောင်တစိဟင်းဒီဟင်းရွက်စီဟာလည်း73000ကျော်နဲ့4000အထိဈေးနှုန်းမြင့်တက်နေတယ်လို့သိရပါဗျ။စံနဲ့စားသုံးစီစင်းနှုံတည်ငြိမ်ရေးကိုပထမဦးစားပေးအဖြစ်ဆောင်ရွက်နေကြောင်းစစ်ကောင်စီကပြောကြားထားပေမယ့်အခုတောင်ဆုံးအနေနဲ့ဒီကနေ့ညနေ9နာရီအထိရရှိထားတဲ့ငွေလဲနှုံရွှေဈေး73စီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့မြစီမဝိုင်းတော်သူမတ်မေသူကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုံးတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်ဈေး2100ကျပ်ပြည်ပရောက်လှူသားလာစာနှုံး3600ကျပ်ပြင်ပပေါက်ဈေး4530ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်ဈေး1551.2ကျပ်ပြည်ပရောက်လှူသားလာစာနှုံး2624ကျပ်ပြင်ပပေါက်ဈေး3380ကျပ်ဥရောပတရူရူကိုစကောက်စီသတ်မှတ်ဈေး2250ကျပ်ပြည်ပရောက်လှူသားလာစာနှုံး3859ကျပ်ပြင်ပပေါက်ဈေး4942ကျပ်ထိုင်းတဘက်ကိုစကောက်စီသတ်မှတ်ဈေး59.26ကျပ်ပြည်ပရောက်လှူသားလာစာနှုံး105ကျပ်ပြင်ပပေါက်ဈေး125.09ကျပ်မလေးရှားဒရင်းကိုစကောက်စီသတ်မှတ်ဈေး445.86ကျပ်ပြန်ပပေါက်ဈေး989ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုံးတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး45သိန်း26508ကျပ်ပြန်ပပေါက်ဈေး53သိန်း5000ကျပ်15ပေးရီတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး42သိန်း43600ကျပ်ပြင်ပပေါက်ဈေး3500ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2420ကျပ်ပရီမီယံဒီဇယ်တလီတာကို2850ကျပ်အောက်တိန်92တလီတာကို2580ကျပ်အောက်တိန်95တလီတာကို2815ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါ73စီစင်းလုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။
ောက်ဆုံးရစားအုပ်စီစီနှုံတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီတက်မှတ်စေ9345ချက်ပြင်ပပေါက်စီတပိတ်တာကို13000ချက်ပေါက်စီရှိပါတယ်အခုဖော်ပြပါဈေးနှုံတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်The Mizima Prime Time, Mizima Pema, the day season will take set big at our bar. Tissue up each other, break them, yah, along with Jesus to ten shibarishin. Mingla shi de nyajan, pitch our dikmya.